အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဗီရှင်သူချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းတွေကတော့ဒီမရဲ့အသေးဆုံးချစ်ရသူတွေကိုတရားဝင်ချပြလာတဲ့အလမေတင်းတင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်တို့ရဲ့အလမေတင်းတင်းကတော့လှပလုံးနဲ့ခန္ဓာကိုယ်စိုးစားနေတဲ့အတူရှောင်းလန်းတိုင်းမှာပရိသတ်တွေကို
ကျွန်တော်ပြန်လဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။